မန်စီနဲ့မုံမောင်မျိုးတွေမှာစစ်ကောင်စီတပ်စခန်းတွေမရှိတော့ပေမဲ့မြို့နာဝင်းကျင်မှာတရင်တွေရှိနေတာကြောင့်တိုက်ပွဲဆက်ရှိနေပြီးမြို့ကိုထိန်းချုပ်လိုက်ပြီလို့ပြောဖို့စောနေသေးကြောင်း KIA ဘက်ကပြောပါတယ်ဆိုသူအောင်တင်ဆက်ပေးထားပါတယ်ရှင်မန်စီနဲ့မုံမောင်မျိုးတွေမှာမြို့သိမ်းတိုက်ပွဲဖော်ဆောင်လာတာကြောင့်မေလ9ရက်ကစလို့ကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်နေတာတပတ်ကိုကြော်လာပါပြီမေလ14ရက်နေ့ထိတော့မျိုးတွေကိုမသိမ်းနိုင်သေးဘူးဆိုပေမဲ့မန်စီနဲ့မုံမောင်မျိုးတွေတဲမှာစစ်ကောင်စီတပ်တွေမရှိတော့ဘဲလက်ကျန်တပ်ရင်းတွေမှာတိုက်ပွဲဆက်ဖြစ်နေတာလို့ KIA သတင်းပြန်ကြားရေးတာဝန်ခံကပြောပါတယ်။ဟိုမန်စီကတော့မနေ့ကညနေပိုင်းအတီးကတော့ဟိုမြို့မှာရစ်ခန့်တယ်ကိုတင်းရတယ်သတင်းရှိတယ်။အဲနောက်ပြီးတော့ဟိုမြို့ကိုလည်းတပတ်နောက်ပါတော့နေနေရှိနေရလို့ပြီးလို့အဲဟိုသတင်းပေးလာတာရှိပါတယ်ခင်ဗျာ။ဟိုမုံမောင်လည်းဒီတိုင်းပါပဲ။အဲ့ဒီမုံမောင်ခါအမုံမောင်မြို့နဲ့ဤတော့မှာရှိနေတဲ့သူတို့ကတခါတည်းအလုပ်ရှိပါတယ်သူတို့မသိညတဲ့ပါဘူး။ဒါကြောင့်ဟိုဘက်ကတော့စီးရဲချေတော့တော့ပြန်လာနေနေတာပြုတ်ပါတယ်။မြို့ရဲကနေဆုတ်ခွာလိုက်ရတဲ့စစ်တပ်ကမုံမောင်မှာဆိုရင်မန်ပုံခမရ43ခွန်တက်ကနေခန့်စစ်ဆင်နေတယ်လို့မန်စီမှာဆိုရင်မြောက်ပိုင်းတိုင်းဌာနချုပ်လောက်ခံခမရ39တက်ရင်နဲ့စကခ21လောက်ခံခမရ601တိုက်ရင်းဒီနာကနေတိုက်ပွဲတွေဆက်ရှိနေကြောင်းပြောပါရယ်တိုက်ပွဲတွေနဲ့လက်နက်ကြီးလေးချောင်းပစ်ခတ်မှုတွေကြောင့်မုံမောင်မျိုးတစ်ခုတည်းမှာတင်အရသား9ယောက်ထပ်မနေထိခိုက်သေဆုံးခဲ့ရသလိုခံမှန်းကြီးအရသား200လောက်ဟာလည်းမြို့ထဲမှာဆက်လက်ပိတ်မိနေပါရယ်ဒီမြို့လုံးကခဏမိုင်လဲခဏမိုင်ဆိုတာတိရွာလေးတိရွာကွာအဲ့မှာလဲရှိတဲ့ဘုံဘုံကျောင်းထဲမှာအဲ့တော့အဲ့ဒါကကျမကဘယ်လောက်လဲသိဘူးအဲ့ဒါရေအဲ့ဖုန်ကြီးကျောင်းကကျောင်းကိုတချို့အိမ်တွေမှာတယောက်ဆောင်မြောက်ဆိုင်ရပ်ကွက်တွေမှာကျေဒီငါ600အဲ့ဒါမျိုးအစားနဲ့ခမိုင်လို့နေရာဝန်တင်လို့ရှိအောင်မလဲမုံမောက်ကမန်စီမြို့မှာပါအရသာနေရင်ဒီထိခိုက်ပျက်စီးမှုတွေရှိနေပေမဲ့မြို့ထဲကိုဘယ်သူမှပြန်မဝင်ရဲသေးတာကြောင့်အရှိန်အသေးစိတ်ကိုတော့မသိရသေးပါဘူးမန်စီမြို့မှာလည်းတိုက်ပွဲတွေကြောင့်ဒီသားကန်3ယောက်ထပ်မနေထိခိုက်သေးဆုံးမှုရှိခဲ့တယ်လို့စစ်ရှောင်းမြို့ကန်တယောက်က DVB ကိုပြောပါရယ်2014တကောင်စင်းအရာတော့မန်စီမြို့မှာလူဦးရေ8000ကျော်နဲ့မုံမောင်မြို့မှာလူဦးရေ1000ကျော်နေထိုင်ကြတာဖြစ်ပါတယ်ကျွန်တော်စိုးသူအောင်ပါ